အားလုံးပဲမင်္ဂလာပါကျွန်တော်ကမန္တလေး M3 Mobile Phone ပြည်ပြည်တင်နန်းကဖောင်တာကိုနိုင်လဲပါလက်ရှိမှာဖုန်းစားပွဲနဲ့ပတ်သက်ပြီးတော့မန္တလေးမှာရက်တို့ရရှိတင်နန်းနေပေးနေပါတယ်ဗျာအခုဒီနေ့ပြောမယ့်အကြောင်းအရာက OnePlus Phone တွေမှာ Bootloader Unlock ဒါမှမဟုတ် Root မလုပ်ဖဲနဲ့ Bootloader Unlock လည်းမလုပ်ဘူး Root လည်းမလုပ်ဖဲနဲ့ Passive Partition ကိုဘယ်လို Backup ယူမလဲဆိုတဲ့သင်ခန်းစာပါ Passive Partition ကဘယ်လောက်အရေးကြီးသလဲဆိုတာကျွန်တော်ရဲ့ Timeline ထဲမှာတော့ကျွန်တော်ရေးခဲ့ပြီးပါပြီအဲ့ဒီအဲကျွန်တော် Facebook timeline ကိုဝင်ကြည့်ရသေးဘူးဆိုရင်တော့ Facebook timeline နေနဲ့ကျွန်တော် Facebook account ထဲမှာ Facebook account က nylincon ဆိုတဲ့ account မှာဝင်ပြီးကြည့်လို့ရပါတယ် OnePlus တင်မှာ face passive partition ကဘယ်လောက်အရေးကြီးတယ်လဲဆိုတဲ့အကြောင်းကျွန်တော်ရေးပေးထားပါတယ်အခုဒီနေ့ကတော့ tutorial ပေါ့ဒီ passive ဒီလောက်အရေးကြီးတဲ့ passive partition ကို unlock လည်းမလုပ်ဘူး root လည်းမလုပ်ဘူးဘယ်လို backup ယူမလဲဟုတ်ပြီဒီကောင်းစဉ်က experience ပေါ့နော်အတွေ့အကြုံရှိပြီးသားလူတွေအတွက်ပဲအဆင်ပြေလိမ့်မယ်အတွေ့အကြုံမရှိဘဲနဲ့လိုက်လို့ကြည့်ရင်လည်းဆိုရင်လည်းလိုက်လို့ကြည့်လို့တော့ရပါတယ်ဘာမှတော့ထူးထူးခြားခြားပြတ်သွားကြတော့အကြောင်းတော့မရှိပါဘူးအဲမပြတ်ဘူးပေါ့မပြတ်ပါဘူး okay စကြည့်အောင် OnePlus phone နေမှာ passive partition ကိုဘယ်လို backup ယူမလဲဆိုတော့ number 1သူ့အတွက်လို့မှာက OnePlus user တိုင်းသိပြီးသားဖြစ်တဲ့ MSN download တူလို့ပါမယ်သူ့ model အတွက် MSN download တူလို့မယ် MSN download တူကဘယ်ရရမလဲကျွန်တော် MSN download တူအတွက် download link လေးကျွန်တော်တင်ပေးထားပါတယ် OnePlus Go 4 model နဲ့ပတ်သက်ပြီးကိုဒီထဲမှာဒီဟာလေးကို copy ကူးမယ် copy ကူးပြီးသွားရင် browser ထဲမှာခုနက link ကိုသွားပြီးဖွင့်မယ်အဲသူရဲ့အခုကျွန်တော်ပေးထားတဲ့ link ကရတော့ developer ပေါ့ OnePlus ရဲ့ developer Samrand and username ဆိုတဲ့ developer ရဲ့ profile နဲ့ပါ Android file host သူထဲမှာသူ OnePlus နဲ့ပတ်သက်တဲ့ file တွေအများကြီးတင်ပေးထားပါတယ်ဒီမှာကြည့်ရအောင်သူဒီ website ပွင့်လာပြီဆိုရင်ဒီညာဘက်မှာကိုယ့်ရဲ့ phone model ကိုရွေးပါဒီမှာဆိုရင် OnePlus 6D OnePlus 5D OnePlus 5 OnePlus 6 OnePlus 3 3D 7 Pro 7OnePlus 2D7D Pro OnePlus A OnePlus 8 Pro ပေါ့เนาะအခုလက်ရှိကျွန်တော် OnePlus 8 Pro နောက်ဆုံးထွက်ထားတဲ့ model လေးကိုတစ်ချက်ယူလိုက်မယ်ကို model နဲ့ကိုသက်ဆိုင်တာကိုယူလိုက်ပါယူပြီးသွားပြီဆိုရင်အောင်းသားလေးကိုနည်းနည်းရွှေ့မယ်ဒီဘယ်ဘက်ကိုပြန်ကြည့်ရအောင်မယ်ဘယ်ဘက်ကိုကြည့်ရင်ဘာတွေတွေ့မလဲ stock book image ဆိုပြီးတော့ folder တစ်ခုတွေ့မယ် stock run ဆိုပြီး folder တစ်ခုတွေ့မယ်အဲ and brick 2ဆိုပြီးတော့ folder တစ်ခုတွေ့မယ်ပေါ့ဒီကောင်ကဆို boot partition stock book partition ထည့်ပေးထားတယ်ဒီကောင်ကဆို firmware ပေါ့ rom ထည့်ပေးထားတယ်stock run ဆိုတာကဒါ official run ကိုပြောတာပါ official နဲ့ stock နဲ့အတူတူပါပဲเนาะ and brick 2ဆိုတာကြတော့ဒါကျွန်တော်တို့ login နဲ့ msn download တူပါတခုခု phone မှာတခုခုပျက်စီးသွားရင်ဒီ2ကိုသုံးပြီးတော့ firmware တင်လို့ရပါတယ်အဲ့တော့ဒါလေးကိုနှိပ်မယ် and brick 2တဲ့ကိုသွားမယ် and brick 2တဲ့ကိုသွားပြီးသွားရင်အောက်မှာ europe region ရှိရဲ့ china india region ရှိရဲ့ international region ရှိရဲ့ကို phone ကဘာ region သုံးထားလဲလက်ရှိလောလောဆယ်အဲ့ဒီသုံးထားတဲ့ region ကိုတစ်ချက်သွားရအောင် international ကိုပဲသွားလိုက်မယ် IN1111AA ပေါ့ IN11AA okay ပြီးတော့အောင်လားလေးမှာတစ်ချက်ကြည့်အောင် firmware file နှစ်ခုရှိရပြ instant noodle ပေါ့ instant noodle သူရဲ့နာမည်ပေးထားတယ် 50030 50040ဒါ bit number ပါဗျbin number 30လား bin number 40လားဘယ်ကိုကြိုက်တဲ့ဟာကိုရေးလို့ရတယ်30တင်တယ် 40 တင်တယ်ကြိုက်တာတင်လို့ရတယ်ကျွန်တော်ဒီမှာဆိုရင်အဲ40တခုရေးလိုက်မယ် download clock ကိုနှိပ်လိုက်ရုံးမယ် download clock ကိုနှိပ်လိုက်ရင်ချက်ချင်း download ဆွဲမသွားသေးဘူးသူကဒီ spine ကိုဘယ်မှာ upload တင်ထားလဲဆိုပြီးတော့ဒီမှာ upload တင်ထားတဲ့နေရာ click here to start download လေးဒါလေးတစ်ချက်နှိပ်မယ်ဒါနှိပ်လိုက်ရင်လည်း download ဆွဲမသွားသေးဘူးခဏစောင့်ပါအောင်သူ upload တင်ထားတဲ့ mirror ဆိုတာကဟိုဟာ၄အဲဆာဗာတွေတစ်ချက်ပြပေးလိမ့်မယ်ဆာဗာတွေကဒီမှာအများကြီးထွက်လာပြီ primary download alternative download mirror ဆိုပြီးတော့ဒီမှာဆာဗာ1 2 3 4 5 6 6ခုတောင်ရှိရအဆင်ပြေတဲ့ဆီကနေ download ဆွဲလို့ရပါတယ်ဒီမှာဆိုရင်တော့သူက recommend ပေးထားတဲ့ primary download europe တော့ united kingdom မှာ share 1ဆိုပြီးဒီကောင်လေးပေးထားတယ်ဒါလေးကနေသူ recommend ပေးထားတဲ့ကောင်ကနေပဲ download ဆွဲမယ်ပေါ့ဒါလေးနှိပ်လိုက်ရုံးမယ်အဲဝိုင်းလေးလည်သွားမယ်ပြီးသွားရင်အဲဒီမှာ idm နဲ့ internet download manager နဲ့ download ဆွဲလိမ့်မယ် 2.73 gigabyte ရှိတယ်ကျွန်တော် download မဆွဲပြတော့ဘာဖြစ်လဲဆိုတော့ကျွန်တော်မှရှိပြီးသားမလို့ဒီ start download ကိုနှိပ်မယ်ဒါဆိုရင်သူ့ရဲ့ mbrick run ရလာမယ် mbrick run ရလာပြီးသွားရင်နောက်တစ်ခုလိုတာတစ်ခုရှိတယ်ဘာလဲဆိုတော့သူက driver တစ်ခုလိုတယ် driver ဘာ driver လဲဆိုတော့ Qualcomm HS USB Duty Loader 6000 driver ပေါ့နော်ဒီ driver တစ်ခုလိုမယ်အဲ backup ထုတ်တာကကွန်ပျူတာမှာပါပဲထုတ်လို့မရပါဘူး root မရှိဘူးအဲဘူလောက်တာအန်လော့ကလို့မထောင်းဆိုရင်ကွန်ပျူတာမှာပါပဲလုံးဝလုံးဝထုတ်လို့မရဘူးအဲ့တော့ကျွန်တော်ကွန်ပျူတာနဲ့ချက်ရပါမယ်တယ်လီဖုန်းကိုကွန်ပျူတာနဲ့ချိတ်ပြီးဆိုကြရအကွန်ပျူတာနဲ့ဒီတယ်လီဖုန်းကိုသိဖို့ driver ဆိုတဲ့ software တခုလိုတယ် driver software ပေါ့
driver ဆိုတာကပါလဲဆိုတော့ဒီ computer ရဲ့ motherboard မှာချိတ်ဆက်ထားတဲ့ hardware ပစ္စည်းတွေအကုန်လုံးကိုအလုပ်လုပ်ဖို့ခိုင်းပြီးတဲ့ software လေးပဲ computer ရဲ့ motherboard မှာပါရိတ်ချိတ်ထားမလဲဥပမာ keyboard တွေချိတ်ထားမယ်ဒီ monitor ချိတ်ထားမယ် webcam ချိတ်ထားမယ် mic ချိတ်ထားမယ် wifi ic ချိတ်ထားမယ် usb port တွေချိတ်ထားမယ်ဒီမှာအောက်ကရှိတဲ့ mouse pad ချိတ်ထားမယ်အဲ့ဒါတွေအကုန်လုံးကိုအလုပ်ကောင်းကောင်းလုပ်ဖို့ driver ဆိုတာလိုတယ် driver မရှိရင်ကျွန်တော်ဒီကောင်းကချိတ်ထားလဲအလက်ကားပဲဒီ computer ရဲ့ motherboard ကတည်မှာမဟုတ်ဘူး battery ပြီးတော့ကျတော့ဒီ webcam အကုန်လုံးပေါ့နော် bluetoothဒီမလာပုံမှာချိန်ထားတယ်ကောင်းတယ်အဲ့တော့ telephone service လုပ်မယ်ဆိုရင်စာကလေးကလူတိုင်း software service လုပ်တဲ့လူတိုင်းဘာမှဖြစ်မနေတက်ရတယ်ဆိုတော့ driver twin ကို twin တက်ရပါတယ် driver မ twin တက်တာနဲ့ဒီ software သမားတယောက်ကဘာမှအလုပ်လုပ်လို့ကိုရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ software ဆိုတာ computer နဲ့ phone နဲ့ telephone နဲ့ချိန်ပြီးတော့အလုပ်လုပ်ရတာမလို့ပါအဲ့တော့ driver twin မထားဆိုဒီ telephone ကြီးက computer နဲ့ချိန်တယ်ဘာဖြစ်နေမလဲအားဝင်နေမှာပဲရှိမှာပဲအားပဲဝင်နေမှာဒီ computer ကနေဘာမှခိုင်းလို့ရမှာမဟုတ်ဘူးအဲ့တော့ဒီ driver ကတော့ twin ကို twin နဲ့မယ်ပြီးတော့သူ့အခြေအနေနဲ့သူပုံအဲ Qualcomm CPU 3နိုင် Qualcomm driver MTK CPU 3နိုင် MTK driver ပြီးတော့ UUATP driver တော့ Facebook driver တော့တခြား Samsung driver သူ model နဲ့သူပေါ့သူအဲ့ driver တွေအကုန်လုံး twin ထားပြီးသားဖြစ်ရမယ်အခုဒီအခြေအနေ OnePlus အတွက်ကတော့ဒီအလုပ်အတွက်ကျွန်တော်ဒီ passive packet ထုတ်တဲ့အလုပ်အတွက်လိုမှာ driver တစ်ခုပဲရှိပါတယ် Qualcomm HSUSB Judy လို့တဲ့9800 driver ဆိုတဲ့ကောင်ဒီကောင်ပဲလိုမယ် HSUSB ဆိုတာ high speed universal series bus controller ပေါ့ universal series bus Judy လို့တဲ့9800 driver လေးတစ်ခုလိုမယ်အဲ့တော့ဒါလေး download ဆွဲကြရအောင် driver မသွင်းတော့လို့မရပါဘူး driver မသွင်းတဲ့ရင် software နဲ့ပတ်သက်ပြီးပါအလုံးမလုပ်လို့ရမှာကိုတင်တန်းသားတွေလည်းဖြစ်ဖြစ်သူများတင်တန်းသားတွေပဲဖြစ်ဖြစ်ပဲတင်တန်းသားပဲဖြစ်ဖြစ်ဒီ driver အတွင်းနဲ့ညအခြေခံတော့တင်ရပါတယ် okay ကြည့်အောင် driver တင်မယ်ပေါ့ driver တင်ဖို့ခုန website လေးကို download copy ကူးပြီးတော့ဒီ chrome မှာသွားဖွင့်လိုက်မယ်အဲသူကလည်းခုနလိုပဲသူကကျတော့ဒီဘက်မှာတခါတည်းဒီ click here to download တန်ပါဒါလေးနှိပ်မယ်နှိပ်ပြီးသွားရင်အဲ primary download နှိပ်ပေးလိုက်အောင်စဖိုင်လေး 20 MB ပဲရှိတယ်သူ့တော့ကျွန်တော်ဒေါင်းပြမယ် install လုပ်ပြမယ်နော်ခဏလေးစောင့်ပါ10မိနစ်နာမည်ပေးထားလဲမိုက် instant noodle တဲ့အသင်းစားခောက်ဆွဲအလိုအဲအခုဒီမှာ download ဆွဲနေနေကျွန်တော်တခုပြောချင်တာကျွန်တော်လက်ထက်မှာလောလောဆယ်က OnePlus တလုံးမှမရှိဘူးဒါဒီတိုင်း plain ပေါ့နော် plain packet ယူတဲ့နေ့ပြပေးထားတာ packet ယူတဲ့ process ဒီပါရီတော့ကိုရုမြင်ရမှာမဟုတ်ဘူးကျွန်တော်ဒီတိုင်းလေးပဲခလုတ်နေဆိုပြီးတော့ပဲပြောပြလို့ရမယ် okay အဲ zip file ရပြီဆိုရင် open folder နဲ့ပဲဒီမှာ Qualcomm driver installer ဆိုတဲ့ဟာလေးရမယ်ရလာပြီးတော့ extract ဖြီးချလိုက်မယ်အဲ့တော့ zip ဖြီးဖို့လဲ zip ဖြီးလဲ software တခုလုံးမယ်ဗျာအဲ့ဒါလေးကတော့အဆင်ပြေတာတခုတောင်းထားပါ WinRAR တို့ဒါမှမဟုတ်ဘာညာတာရကပေါ့အဲဒီမှာ installer EAC ရှိပြီဒီ EAC ကို right click နှိပ်ပြီးတော့အဲ run as administrator နဲ့ run ပေးရမယ်အဲတခုရှိတာကတချို့ဖုန်းတွေကတချို့ကွန်ပျူတာတွေက64 bit ဆိုရင် driver signature ပိတ်ပေးရပါမယ်အဲ driver signature ပိတ်တဲ့နည်းက internet ထဲမှာလွယ်တကူရှာကြည့်လို့ရပါတယ်ဒါမှမဟုတ်အဲ YouTube တွေမှာလည်းရှိပါတယ် driver signature ပိတ်တဲ့နည်းဘလို့ကွန်ပျူတာတွေမှာ driver signature ပိတ်ရတယ်လေဆိုတော့ Windows 32 bit သုံးထားတဲ့ကွန်ပျူတာတွေမှာ driver signature ပိတ်ရပါတယ်ဒီမှာဆို next တွေ okay တွေဘာညာတရကတွေ accept တွေအကုန်နှိပ်သွားရုံပဲအဲ့ဒါမှ तू ကတွင်းမိမအောင်တော့ तू က privacy policy တို့ तू terms condition တွေရှိတယ်အဲ့ဒါတွေသဘောတူမှ तू ကတွင်းမိမယ်ပေါ့ကိုကတွင်းကျင်တယ်ဆိုတော့လေအကုန်လုံး okay နှိပ်ပေးရမှာပေါ့ okay ဒါဆို driver တွင်းတာပြီးသွားပါပြီเนาะဘာမှမခက်ဘူးဘာမှလည်း driver တွင်းတာဖြစ်တဲ့အတွက် driver ဆိုတာနောက်ွယ်မှာ run ပေးတဲ့ software ဖြစ်တဲ့အတွက်ဒီကွန်ပျူတာပေါ်မှာအဲပုံနေပါလေပေါ်လာမှာမဟုတ်ဘာမှအထူးထူးခြားခြားပြောင်းလဲသွားမှာမဟုတ်ဘူးဒါပေမဲ့ခုနလို backup ထုတ်တဲ့ process မှာ computer နဲ့ telephone နဲ့ချိန်လိုက်ရင် computer telephone ကို computer ကနေသိဖို့အလုပ်လုပ်ပေးလိမ့်မယ်ဒီ driver မရှိဘူးဆိုရင်ဘာမှအလုပ်လုပ်စားလို့ရမှာမဟုတ်ဟုတ်ပြီနော်အဲဖုန်းကိုတင်တန်းသားတွေတော်တော်များများလဲရှေ့ရတင်ပြီးတော့နောက်ကမေ့တယ်ရှေ့ရဆက်တင်ပြီးတော့ဒီရှေ့မှာတင်ခဲ့တဲ့ဟာတွေနောက်တင်ပြီးတော့ရှေ့မှာတင်ခဲ့တဲ့ဟာတွေမေ့တယ်အဲတခြား command ကြောင်းတွေပါတယ်ရောက်သွားပြီ EMCDL command ရောက်ပြီးဘာညာဆိုရှေ့မှာ driver twin နဲ့နေရာပြန်တင်ပေးနေရပြီအဲ့ဒါမဖြစ်တော့မဖြစ်တင်ဘူးဟုတ်ပြီနော်ကိုတင်တန်းသားမှမဟုတ်ဘူးဘယ်သူပဲဖြစ်ဖြစ်လုံးဝမဖြစ်တင်ဘူး driver မ twin တက်ဘူးဆိုတော့
ဖုန်းပြင်တဲ့ software သမားတယောက်ကဘာမှကိုအလုပ်လုပ်စားလို့ရမှာမဟုတ်တော့ပါဘူးအဲ့တော့ဒါသိကြပါအရေးကြီးပါတယ် okay ကျန်တဲ့ခါအခုခလုတ်နေဒီခလုတ်နေလွယ်တယ် driver သွင်းတာနည်းနည်းလေး time ပတ်တက်တယ်ဟုတ်ပြီ okay ဒါဆို driver သွင်းပြီးသွားပြီပေါ့နော် driver သွင်းပြီးသွားရင်ဘာလုပ်ရမလဲ tutorial လေးကိုကျွန်တော်ဒီမှာလေးရေးပြမယ်အပေါ်ဟာနှစ်ခု download ဆွဲမယ်နံပါတ်1 driver သွင်းမယ် driver သွင်းပြီးသွားရင် step 1ကဘာလုပ်ရမလဲဆိုခုနက download ဆွဲလို့ရလာတယ် instant noodle ဆိုတဲ့ကောင် instant noodle ဆိုတဲ့ကောင်လေးကိုဒီမှာဈေးဖြည့်လိုက်မယ်ဈေးဖြည့်လိုက်ရင်ဒီမှာ instant noodle ပေါ့နော်ဒါခုနကကျွန်တော် jump 50 point ဒါကျွန်တော် download ဆွဲထားတဲ့ကောင်လေးဈေးဖြည့်လိုက်ရင်ဘာတွေ့မလဲဆိုတော့ဒီကောင်လေးတွေ့မယ် DLL file နဲ့ DLL file တွေ့မယ် UFS firmware UFS အမျိုးအစား firmware ပေါ့သူအဲ့တော့30အဲ128 kilo 256 kilo ပါညာဆိုပြီးရေးပေးထားတယ် bit pad လေး instant noodle ဒီမှာ OPS ဆိုပြီးဒီကောင် firmware ပါဗျာ OPS ဆိုတာက OnePlus ရဲ့ software ပေါ့ Oppo ဒီမှာလည်းဒီ MSN download တူသုံးတယ်အတူတူပဲဒီ OnePlus မှာလည်း MSN download တူသုံးတယ်ဘာလို့ဒီကောင်တွေပဲသုံးတာလဲဆိုတော့ဒါဟိုကမလို့အဲ Oppo နဲ့ OnePlus နဲ့ကကွန်မြူနီချင်းကအတူတူပဲဟုတ်ပြီနော် Oppo မှာကျတော့extension တော့ OPS မဟုတ်တော့ဘူးပေါ့ okay အခုကျွန်တော်ဖွင့်ရမှာက MSM download 2ဆိုတဲ့ဒီ version 4.0 ဒါလေးကိုဖွင့်မယ် admin နဲ့ဖွင့်ပွင့်ရိုးရိုးတက်တက်နှစ်ချက်ခလုတ်နေပြီးဖွင့်ပွင့်ကြတယ်လို့ဖွင့်လို့ရတယ်ကျွန်တော်တော့အမြဲတမ်း software တွေ၃နိုင် port ကို control လုပ်တဲ့ကောင်တွေ၃နိုင် admin နဲ့ပဲဖွင့်တယ် admin နဲ့ဖွင့်လိုက်မယ် admin နဲ့ဖွင့်လိုက်ဒီမှာ preparing ဆိုပြီးစာလေးပေါ်နေတယ်ခဏလေးစောင့်ပါ hello လောက်โอเคยาบิล็อกอินป่ะเนาะล็อกอินมาก็ဒီมา3ခုရှိရယ်စာဖွင့်ဝင်ခြင်းဆိုရင် तू อ่ะဘာပြပေးသလဲဆို factory တို့ customer တို့အဲ့လိုရှောက်ပြပေးတတ်တယ်အခုတော့ factory တို့ customer တို့ရွေးထားရင်အလုပ်ဖြစ်မှာမဟုတ် factory ဆိုတာကကျတော့ तू อ่ะအဲစက်ယုံมา3နဲ့ဟာပေါ့စက်ယုံมา3နဲ့កောင်ဒီ MSN download တို့စက်ယုံมาပဲသူတို့စက်ယုံมา3နဲ့កောင်အာဒီ customer ကျတော့ကျွန်တော်တို့လည်းမဟုတ် customer ဘာလဲဆိုဒီ OnePlus company ကိုပြောတာဒီ factory ကကျတော့ဒီ Qualcomm company ပေါ့เนาะအဲ customer ကျတော့ OnePlus company ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်သူ့ရဲ့ OnePlus ရဲ့ service center တွေတုံးတဲ့ cloud ဖြစ်ခြင်းဖြစ်မယ်ကျွန်တော်တို့ကကျတော့ဘာယူရမလဲဆိုတော့အားသားကိုယူပေးရမယ် factory ကိုယူပေးရင် user name နဲ့ password နဲ့ကျွန်တော်တို့မသိဘူး next name လိုက်ရင်သူတို့ error တွေပါညာရှောက်တက်လိမ့်မယ်အဆင်မပြေဘူးဘာယူရလဲဆိုတော့အော်ဒီမှာ factory ကိုယူလိုက်တယ်ဒီမှာ account user name နဲ့ password နဲ့တောင်းတယ် login တွေပါရေးလောက်ခိုင်းတယ်အဲ့တော့ဒါအဆင်မပြေဘူးကျွန်တော် cancel ပြန်နိုင်မယ်နောက်တစ်ခုကကျွန်တော်ရွေးပြမယ် customer ဆိုသူကဘာဖြစ်သွားလဲဆို user name နဲ့ password နဲ့ account တွေပါတယ် forget password တွေပါညာလောက်ခိုင်းတယ် create account နှိပ်လဲအဆင်မပြေဘူးကျွန်တော်ရွေးလို့ရမှာအားသားကိုရွေးလို့ရမယ်အားသားရွေးပြီးတော့ next ကိုနှိပ်လိုက်မယ်ဒါဆိုရင် MSN download 2ပွင့်လာလိမ့်မယ် MSN download 2ပွင့်လာရင်ဘာခလုတ်နှိပ်ရမလဲဆို MSN download 2ကဘာလဲဆိုခုနက OnePlus တွေကိုမတော်တဆသူရဲ့ firmware တင်တဲ့ mode ဖြစ်တဲ့ Facebook mode တို့ recovery mode တို့ဝင်လို့မရတော့ဘူး power လည်းမပွင့်တော့ဘူးဆိုရင်ပြန်ပြီးတော့ကယ်ပေးတဲ့ကောင်ဟုတ်ပြီနော် firmware ပြန်နေပြီတဲ့ကောင်ပဲဒါပေမဲ့အဲ့ mode တွေက recovery mode တို့ facebook mode တို့ကနေကဲကဲ firmware တင်ပေးတာမဟုတ်ဘဲနဲ့ duty load 9008ဆိုတဲ့ဖုန်းရဲ့ power မပွင့်တော့ပဲတည်နေတဲ့အချိန်ဒီမှာတင်ပေးတဲ့ကောင်ဟုတ်ပြီအဲ့တော့တရားလေးပေါ်လာရင်မလုပ်ရမလဲဆိုတော့ computer ပေါ်မှာ computer ရဲ့ keyboard ပေါ်မှာ F8 ကိုနှိပ်ရမယ် F8 F8 ဆိုတာဒီ key လေးကိုနှိပ်မယ် F နဲ့ Shift နဲ့နှိပ်ရမှာမဟုတ်တော့ဒီအပေါ်နားမှာရှိရဲ့ F1 F2 F3 F4 F7 ဆိုပြီး F8 ဆိုတဲ့ခလုတ်လေးကိုနှိပ်ရမယ် F8 ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ရင်ဒါဆိုခင်ဗျားတိုက်တဲ့ partition ကို backup ယူလို့ရပြီကိုကလိုချင်တာ passage ဆိုတဲ့အတွက် passage လေးတစ်ခုလည်း backup ယူမယ်အဲ့ဒါမှမဟုတ်ငါဖုန်းတစ်ခုလုံးရဲ့ data အကုန်လိုချင်တဲ့အကုန်လိုချင်တဲ့ဆိုအကုန်အမှန်ချစ်ချစ်ဘယ်နှခုရှိမလဲအများကြီးပဲရှိရတယ်မှာ partition တွေအများကြီးပဲအကုန်လိုချင်အကုန်ချစ်တစ်ခုလည်းလိုချင်တစ်ခုလည်းချစ်အဲ့ဒီညမှာတခါလည်းပြောချင်တာ Oppo သုံးတဲ့လူတွေအတွက်oppo တွေအတွက်က backup firmware တွေပါတွေလုတ်ချင်တယ်ဆိုကိုကကို auth account လို့တယ် auth account နဲ့ဖုန်းလေးလက်ထဲမှာတစ်လုံးလောက်ရှိရင်အကုန်လုံးအမှန်ကြီးချစ်ပြီးတော့ backup လေးတစ်ချက်ထုတ်ရင်ထုတ်ထားပေါ့ oppo ဆိုရင်တော့ဒီ password က oppo လို့ပြောင်းသွားမယ်ထင်တာပဲအဲပြီးသွားရင်ဒီမှာ password နှိပ်မယ်ပေါ့နော် password ကို password လေးပဲလုတ်ချင်တာဖြစ်တဲ့အတွက် password ကိုရွေးမယ်ရွေးပြီးသွားရင် password နေရာမှာ onepluss ဆိုပြီးရေးမယ်အသေးတွေကြီးတွေမလိုဘူး password က password ကonepluss 1+ ဟုတ်ပြီနော်ကိုလိုချင်တဲ့ partition နဲ့အမှန်ကြီးချစ်ကိုက passage လေးတစ်ခုတည်းလိုချင် passage တစ်ခုတည်းအမှန်ကြီးချစ်အကုန်လုံးလိုချင်အကုန်လုံးချစ်ချိုက်ကိုလိုချင်တဲ့ partition ကိုအမှန်ကြီးချစ်ဟုတ်ပြီနော်ဘာမှတော့ထူးထူးခြားခြားပြတ်သွားစရာအကြောင်းမရှိဘူးပြီးသွားရင် okay ကိုနှိပ်မယ် okay ကိုနှိပ်လိုက်ပြီဆိုရင်ဒီနားမှာဘာခလုတ်ပေါ်လာဆိုတော့ repeat ဆိုတဲ့ခလုတ်လေးပို့လာတယ်ဒါလေးကိုနှိပ်ထားလိုက်မယ်ဒါလေးကိုနှိပ်ထားလိုက်မယ်
ဒါဆိုရင်ဒီကောင်ကခလုတ်တွေအကုန်လုံးမှိန်သွားပြီးတော့ stop ခလုတ်လေးတခုပဲလင်းလာတယ်ဆိုလိုတာကဒီကောင်ကလက်ရှိမှာ run နေပြီအလုံးလုံးနေပြီသူ့ကိုရက်ချင်း stop ကိုနှိပ်လိုက်ရအောင်မရက်ချင်သေးဘူးဆိုရင်တော့ဒီတိုင်းလေးပဲခဏထားဟုတ်ပြီပြီးသွားရင်ဘာလုပ်ရမလဲ one plus ကို power ပိတ်မယ် power off power ပိတ်လိုက်မယ်လုံးဝတည်တည်ချာချာပိတ်သွားပြီဆိုရင် volume app plus volumeတော့အတန်ကျဲတဲ့ခလုတ်နဲ့အတန်တိုးတဲ့ခလုတ်နဲ့ကိုစုံဖိထားမယ်တပြိုင်တည်းဖိထားမယ်နာနာလေးဖိထားမယ်ပြီးသွားရင်ကျိုးထုတ်မယ် USB ကျိုးထုတ်မယ်ကွန်ပျူတာနဲ့ချိန်မယ်ပေါ့နော်ဆိုလိုတာကခမည်းရဲ့ letter pad ကအတန်တိုးတဲ့ခလုတ်ကိုအတန်ကျဲတဲ့ခလုတ်ကိုနှစ်ခုလုံးစုံဖိထားမယ်ပြီးသွားရင်ကျန်တဲ့ letter pad ကနေ USB ကျိုးထုတ်မယ်ဒီနေရာမှာအလွယ်တကူဖြစ်သွားသည်ယင်ကွန်ပျူတာတယ်လီဖုန်းမှာ micro usb sorry type c လေးထိုးထားလိုက်ပြီးသွားရင်လက်တစ်ဖက်က m နဲ့ down နဲ့ကိုဖိထားပြီးသွားရင်နောက်တစ်ဖက်ကကွန်ပျူတာမှာခလုတ်ထိုးကွန်ပျူတာမှာနောက်တစ်ခုထပ်ထိုးအဲ့လို m နဲ့ down နဲ့ဖိပြီးကြိုးထိုးလိုက်တာနဲ့တယ်လီဖုန်းကဘာဖြစ်သွားလဲဆိုတော့ကိုယ်တော်ရှင်းမကိုဝင်သွားတယ်ခုနကပြောတဲ့ Qualcomm hs usb duty loader ကိုယ်တော်ရှင်းmode ပေါ့သူက recovery mode တော့ facebook mode တို့လိုမျိုးပဲ mod mode ဆိုအခြေအနေတစ်ခုပဲတယ်လီဖုန်းရဲ့အခြေအနေတစ်ခုပဲအဲ့ဒီ mode ကိုဝင်သွားမယ်အဲ့ mode ကိုဝင်သွားရင်တယ်လီဖုန်း screen မှာဘာမှပြမှာမဟုတ်ဘူးတယ်လီဖုန်း screen မှာဘာမှပြမှာမဟုတ်ဘူးဒါပေမဲ့ဒီ msn download ဒီနေရာမှာတစ်ခုခုပေါ်လာလိမ့်မယ် combo နဲ့ပဲဘာညာတရကဆိုပြီးပေါ်လာလိမ့်မယ်ဒါပေမဲ့အလုပ်လုပ်ချိန်မှာအလုပ်လုပ်လိမ့်အောင်မယ်ရတဲ့ကိစ္စမရှိဘူးဖုန်းက power ပွင့်ခြင်းပွင့်လာမယ်မပွင့်ခြင်းလည်းမပွင့်လာဘူးအဲ့ချိန်ရောက်ရင်နောက်တစ်ခေါက်ထပ်လုပ်အောင်မယ်နောက်တစ်ခေါက်ကဒီ stock ကိုနှိပ်လိုက်မယ် stock ကိုနှိပ်ပြီးသွားရင်ဒီ enum ဆိုတဲ့ဒါလေးကိုတစ်ချက်နှိပ်လိုက်တာနဲ့ဒီပုံမှာ port တွေပေါ်လာလိမ့်မယ် common number block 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 ဆိုပြီးပေါ်လာလိမ့်မယ်အဲ့ချိန်ကျရင်ခင်ဗျားဖုန်းကိုနောက်တစ်ခေါက် power ပြန်ဖွင့်မှာ power ပြန်ဖွင့်မှာ app down power usb ကြိုးဖြုတ်ပြီး app down power သုံးခုနှိပ်လိုက်သုံးခုနှိပ်လိုက်ပြီးသွားရင်ပါဝါပြန်ပွင့်လာလိမ့်မယ်ပြီးသွားရင်ခုနလိုပါဝါပြန်ပိတ်ပိတ်ပြီးသွားရင် app နဲ့ down လုံးဝပိတ်သွားပြီဆိုရင် app နဲ့ down နဲ့နှိပ် usb ဒီကောင်လေးကို reboot လေးကိုဒီကောင်လေးကိုတစ်ချက်နှိပ်လိုက်ရင်ဒီနားမှာ combo number ပေါ်လာလိမ့်မယ်ပြီးသွားရင် reboot ကိုတစ်ချက်ပြန်နှိပ်ပြီးတော့နောက်တစ်ခေါက်ပြန်လုပ်ပြီးဆိုလိုတာကနှစ်ခေါက်လုပ်ရမယ်ပထမတစ်ခေါက်ကခင်ဗျားရဲ့ဒီကိုရောင်ရှင်းမုတ်က driver combo number ဘလောက်မှတိလဲဆိုပြီးဒီကောင်ကဖမ်းထားလိမ့်မယ်ဖမ်းထားပြီးတော့ stop ကိုပြန်နှိပ်ပြီးတော့ဒီ enum လေးကိုနှိပ်ပြီးလိုက် enum ကိုနှိပ်ပြီးရင်ခုနကဘလောက် port number ဘလောက်မှမိသွားတယ်ဆိုပြီးဒီမှာစာလေးပေါ်လိမ့်မယ် common number block block ဆိုပြီးတော့ပေါ်လာပြီဆိုရင်အဲကြိုးပြန်ဖြုတ်မယ်ကြိုးဖြုတ်မယ်ဖြုတ်ပြီးသွားရင် power ပြန်ဖွင့်မယ် power ပြန်ဖွင့်မှုက app နဲ့ down နဲ့ power နဲ့သုံးခုလုံးဇုံနေထားပါ vibrate တုံးလာပြီဆိုရင်လွတ်လိုက်လို့ရပြီပြီးသွားပြီဆိုရင် power ပြန်ပိတ်မယ်ပိတ်ပြီးရင် app နဲ့ down နဲ့ဖြီးပြီးအဲပိတ်ပြီးရင် reboot ကိုပြန်နှိပ်မယ်ပြီးသွားရင် app နဲ့ down နဲ့ဖြီးပြီးကြိုးပြန်ထုတ်မယ်နှစ်ခေါက်ပေါ့အဲ့ချိန်ရောက်ရင်တော့ဒီနားမှာ reboot ဘာညာဆိုပြီးတော့စာလေးလာပေါ်လိမ့်မယ်ဒါဆိုရင်ခင်ဗျားဖုန်းပြီးသွားရင် define ကဘယ်နေရာမှာထွက်လာမှာလဲဆိုတော့ကွန်ပျူတာရဲ့ C ထဲမှာထွက်လာမယ်ဒီ C ထဲမှာထွက်လာမယ်ဒါကျွန်တော်ဘက်ကယူထားတဲ့ကောင်လေး modern တို့ဘာညာတရိကလေးထွက်လာမယ်ဒီမှာဆိုပါစစ်ပေါ့ဒါကျွန်တော်ဘက်ကယူထားတဲ့ပါစစ်လေးဒီမှာထွက်လာမယ် C ရဲ့အပြင်ဘက်အဆုံဆုံး folder မှာဒီ Amazon download တူထည့်ထားတဲ့ folder ပါ Amazon download တူကို C ထဲမှာထည့်ခဲ့တာကိုကျွန်တော်ခုန desktop ပေါ်မှာ download ဆွဲထားဆိုတော့ C ထဲကိုရောက်သွားတယ် C ထဲမှာဖြစ်သွားမယ်အဲ့လိုမဟုတ်ဘဲနဲ့ကိုက D ထဲမှာထည့်ရင် D ထဲကိုရောက်သွားမယ် root folder ထဲကိုရောက်သွားမယ်okay ဒါဆိုရင် amazon download 2ကိုသုံးပြီးတော့ oneplus တွေ backup ယူတာပြီးသွားပါပြီ password ကိုပဲယူယူပါကိုပဲယူယူချိန်ထားအကုန်လုံးယူလာတခါတည်းသာအကုန်လုံးယူထားလိုက်အဆင်ပြေတယ်ဟုတ်ပြီနော်ပြဿနာအခက်အခဲရှိမှာပါလဲဆိုတော့ခုနကဒီနေရာမှာ combo number မပေါ်တာတို့ driver သွင်းတဲ့နေရာမှာ error တက်တာနှစ်ခေါက်လောက်ရမယ့်နေရာမှာနည်းနည်းတိုင်ပတ်နေတာတွေဖြစ်နေမယ်ဒါပေမဲ့ဖုန်းကတော့ဘာမှပို့ဆိုသွားမှာမဟုတ်ဘူးမတော်တဆအမှ900မှတ်မှာပဲ stack ဖြစ်နေမှာဆိုရင် app နဲ့ down နဲ့ power နဲ့သုံးခုနှိပ်ပေးလိုက်ဒါပြန်တက်လာလိမ့်မယ် okay เนาะတချို့တွေနည်းနည်းလန့်သွားမှာဆိုလို့ app မလုပ်ဘူးတဲ့လူတွေဆိုသူကတက်ခဲရလေအသေးဆိုတော့ပုံမှန်ဆိုရင်တော့တက်ခဲဖြုတ်လို့ရတဲ့ကောင်တွေဆိုတက်ခဲဖြုတ်ပြီးပြန်တက်လာရင်ရတယ်ဒီကောင်တွေကတက်ခဲရအလွယ်တကူဖြုတ်လို့မရတဲ့အတွက် app နဲ့ down နဲ့ power နဲ့သုံးခုစုံနှိပ်လိုက်ပါနည်းနည်းကြာကြာလေးနှိပ်10 second လောက်နှိပ်ပြီးသွားရင်ဖုန်းက vibrate တုံးပြီး power ပွင့်လာလိမ့်မယ်ဒါပေမဲ့အကြိုက်ပြီးထိုင်တော့900ပြန်ဝင်သွားမှာเนาะဒါလေးတစ်ချက်သတိထားပါโอเคဒါဆိုရင်ကျွန်တော်နောက်တစ်ခေါက်ပြန်ပြောမယ် OnePlus တွေ backup ယူဖို့ passive backup ယူဖို့လိုတာ file နှစ်ခုရှိပါတယ်။ဘာလဲဆိုတော့ MSN download 2ရယ် Qualcomm HS USB 2D loader ရယ်နှစ်ခုရှိမယ်။
ဒီနောက်ခု MSN 1 MSN download 2တော့ကဒီမှာ link ရှိမယ် driver တွေကဒီမှာ link ရှိမယ်ဒါဝင်ပြီးတော့ download ဆွဲလိုက်ပါကျွန်တော်အောက်က comment အဲ description ထဲမှာကျွန်တော်ရေးပေးထားလိုက်မယ်အဲပြီးသွားရင် download ဆွဲပြီးသွားရင်နံပါတ်1အရင်ဆုံးလောက်ရမှာဒီ driver သွင်းရမယ် driver ကို install ရင်လောက်ပါ driver မရှိလို့မရဘူး driver မရှိရင်ဘယ်မို့နဲ့ဝင်မင်းဒီ telephone နဲ့ computer နဲ့ချိန်ပြီးတော့အားပဲသွင်းနေမှာပဲခုနလို OnePlus ခုန MSN download တူဖွင့်ရင် combo number မှာဘာမှပေါ်မလာဖြစ်နေမယ် okay တော့ဟုတ်ပြီအဲ့ဒါကိုလေအဲ့ဒီ hardy tutorial သိချင်တယ်ဆိုလေ how to install qualcomm hs usb jury loader driver ဆိုပြီးတော့ internet ထဲမှာထပ်ရှာကြည့်လို့ရတယ်လုံနည်းတွေထွက်လာလဲဦးမယ် okay တော့ဟုတ်ပြီ driver သိပြီးသွားပြီဆိုရင်နောက်တစ်ဆင့်ကဘာလုပ်ရမလဲဆိုတော့ဒီ MSN download တူကိုဖွင့်မယ် MSN download တူနာမည်က instant noodle နာမည်က mic တယ်အသက်ဆောင်ခေါက်ဆွဲအဲ့ instant noodle ကိုဖွင့်မယ်ဒါ instant noodle ဟိုပါဘောဒီသူ့ရဲ့ code name ပေါ့နော် code name ဒီ OnePlus 8 Pro ရဲ့ code name က instant noodle MSN download တူဒီကောင်ကိုဖွင့်မယ်နော် Aga Factory ကိုဖွင့်ကြရမလို့ဒီဘောဟောက်ဖွင့်မယ်ဒီမှာ preparing ဆိုပြီးအလုပ်လုပ်နေခဏဆောင်ပါအဲ့ဒီမှာပေါ်လာလိမ့်မယ် user type ကဘာမျိုးစားလဲ၃ခုမေးလိမ့်မယ်များသောအားဖြင့်က factory တို့ customer တို့ပဲကြာနေရမြန်မာအဲ့ဒါမျိုးဆိုဒါလေးကိုနှိပ်ပြီးတော့အားသားကိုရွေးပေးလိုက်ပါတခြားဟာတွေဆို password တွေတောင်းမယ်ပြီးတော့ကျတော့ mail address တို့ဒီကောင်ရဲ့ IP ပြီးတော့အဲ့ဒါတွေတောင်းနေလိမ့်မယ်ပြီးတော့ next ကိုနှိပ်မယ် next ကိုနှိပ်လိုက်ရင်အဲဒီမှာပေါ်လာပြီပေါ့နောက်တစ်ခုကလောရမယ့်တစ်ဆင့်က F8 ကိုနှိပ်မယ် F8 ကိုနှိပ်လိုက်ရင်သူ့ရဲ့ backup ယူလို့ရတဲ့ partition နဲ့ပေါ်လာမယ်ကိုလိုချင်တဲ့ password ဆိုရင်ဟောအမှန်ကြီးရွေးလိုက်ပါ password နေရာမှာ onepluss1 okay အဲပြီးသွားရင် reboot ကိုနှိပ်မယ်ဖုန်းကို power ပိတ်မယ် app နဲ့ down နဲ့ဖြည့်ထားပြီးတော့ usb ကြိုးထိုးမယ်ပေါ်ပါပိတ်သွားပြီဆိုတာသိကြရင် MNET down နဲ့ပြပြီး USB ကြိုးထိုးမယ်ဒီတန်းမှာတခါရဲ backup ယူခြင်းယူသွားမယ်ယူမသွားဘဲနဲ့နည်းနည်းကြာနေရမျိုးဘာညာမျိုးဖြစ်နေမယ်ဆိုရင်စားရီဘာရီဘာမှပုံမလောက်ဆို stop ကိုနှိပ်မယ်ဒီ ENUM ကိုတစ်ချက်နှိပ်လိုက်မယ်ဒါကိုနှိပ်လိုက်တာနဲ့ဒီ combo number ပေါ်လာလိမ့်မယ်အဲ့တော့ဖုန်းကိုနောက်တစ်ခေါက်ပြန်ပြီးတော့ power ပြန်ပိတ်မယ် power ရင် power ပိတ်နေတဲ့ဆိုရင် power ဖွင့်မယ်ဖွင့်ပြီးတော့ရင်ပြန်ပိတ်မယ်ပိတ်ပြီးတော့ရင် MNET down နဲ့နှိပ်ပြီးတော့ reboot ကိုနှိပ်ထားမယ်ပြီးတော့ရင်ကြိုးထိုးလိုက်မယ်ဒီတစ်ခေါက်ဆိုရင်တော့ backup ယူသွားလိမ့်မယ်ဟုတ်ပြီနော် backup ယူပြီးသွားရင်သူကအစိမ်းလေးနဲ့ complete တို့ pass တို့အဲ့လိုပြလိုက်မယ်ဒီမှာ stop ကိုနှိပ်မယ်ပိတ်လိုက်မယ်ပြီးသွားရင်သူကဘယ်ထဲရောက်သွားမလဲဆိုတော့ဒီ MSN download တို့ရဲ့ root folder တွေကိုရောက်မယ် root folder ဆိုတာဘာကိုပြောလဲဆိုတော့ဒီ MSN download တို့က C ထဲမှာရှိရင်ခင်ဗျား C ထဲကိုဝင်သွားမယ် C ထဲမှာမဟုတ်ဘဲနဲ့ D ထဲကိုရှိပြီးသွားရင် D ရဲ့ root folder တွေကိုရောက်သွားမယ် appms ဆိုတဲ့ folder တွေကို MSN download တို့ folder တွေကိုရောက်သွားမှာမဟုတ်ဘူးเนาะအဲ့ဒီမှာဆို password ထွက်လာ okay ဒါဆိုရင်ကိုဖုန်းကို fingerprint error တော့တခြားပါ error ညာ error တော့မှမတက်ဖဲနဲ့ပြန်ထည့်လို့ရလိမ့်မယ်တခြား data တွေပါညာဆိုလဲအကုန်လုံး backup ယူထားလို့ရတယ်ဟုတ်ပြီပြန်ထည့်ဖို့ကကြတော့နည်းနည်းလေး user တယောက်အနေနဲ့မလွယ်ဘူးဗျဒီအခု backup ယူထားတဲ့ကောင်ပြန်ထည့်ဖို့ဆို APK တစ်ခုရှိတယ်ပါလဲ partition backup restore ဆိုကျွန်တော်ထည့်ကြည့်ဖို့တည်းအဆင်မပြေဘူးဒီဖုန်းထဲကနေ backup ထုတ်တယ် OnePlus 8 Pro ပဲဒီဖုန်းထဲကနေ backup ထုတ်လိုက်တယ်ထုတ်လိုက်တဲ့ OnePlus 8 Pro ကိုထုတ်လိုက်တဲ့ app အဲ့ file ကိုဟိုကနေအဲ့ APK နဲ့ဗာလေ partition packet restore ဆိုတဲ့ APK နဲ့ပြန်ထည့်ကြည့်တယ် fingerprint ကအလုံးမလုပ်ဘူးဒါပေမဲ့ကျွန်တော်အဲ့ဒါကို command နဲ့လမ်းထည့်လိုက်တယ် command နဲ့လမ်းထည့်လိုက်တော့မှအလုံးလုပ်တယ်အဲ့တော့ဆိုလိုတာကခုန APK ကအလုံးသိမ့်မဖြစ်ဘူးပြန်ထည့် reliable မဖြစ်ဘူးမယုံရောက်ဘူးပေါ့ command နဲ့ထည့်မှအဆင်ပြေလိမ့်မယ် command ကကြတော့ user တွေနဲ့အဆင်မပြေဘူး adb command ပေါ့ adb shell dd if all ဆိုတဲ့ command လေးသုံးရင်ရပါတယ်ဒါပေမဲ့ user တွေလည်းလေ့လာကျင်တော့ရပါတယ်ဗျာဟုတ်ပြီနော်အားလုံးပဲကျေးဇူးတင်ပါတယ်ကြည့်ပေးတာနောက်ကိုလည်းအမြဲတမ်းလာလာကြည့်ပေးပါအောင် subscribe တွေ comment တွေ like တွေ share တွေဘာညာတာတွေကတွေအကုန်လုံးလုပ်ပေးထားပါအောင်မသိတာရှင်အောက်မှာ comment ပေးခဲ့ပါဒါမှမဟုတ်ကျွန်တော်ရဲ့ဖုန်းနံပါတ်09000830ကိုတိုက်ရိုက်လမ်းဆန်းလို့လည်းရပါတယ်အဲ့ကိုဆိုင်လည်းဖြည့်ပေးပါတယ်ဟုတ်ပြီနော်တိတိမတိတိဟို chat box ကနေလာလာမိတာဘာညာဆိုရင်တော့အဲ့ဒါတခါတလေမကြည့်ပြလို့ပါနော် okay ဒါပါပဲ